ပရိသတ်တို့အားလုံးမင်္ဂလာပါ MCB Channel မှာပြန်လည်ကြိုဆိုပါရစေ။ Tomorrow ရဲ့ Channel ကနေလိမ္မူဆိုင်ရာကျန်းမာရေးဗဟုသုတများနဲ့အထွေထွေကျန်းမာရေးဗဟုသုတများကိုအမြဲတမ်းတင်ဆက်ပေးနေရဖြစ်ပါတယ်။ Tomorrow ရဲ့ Channel လေးကနေဗဟုသုတရရှိဖို့အကြောင်းအရာတွေကိုတင်ဆက်ပေးနေရဖြစ်လို့ Channel လေးကို Like and Subscribe လေးပြုလုပ်ပေးကြဖို့မြတ်တာရက်ခံကြပါတယ်။ဒီတစ်ခါတော့အရက်တော့ရင်လိန်စိတ်ပူထန်ပြီးလိန်ကိစ္စမှာပူဆွမ်းနိုင်သလားဆိုတာတင်ဆက်ပေးကြပါတယ်။အဲ့ဒီအကြောင်းကိုပြောခင်မှာအလုံးသိထားတဲ့ရာသီတုပ်ခွေးဖြစ်ပွားပြီးအမြန်တက်တာရန်လိုက်လာရမယ်အချက်များအကြောင်းအရင်ပြောပြမယ်နော်အဲ့ဒါပြီးမှပြီးအရင်နဲ့လိန်ကိစ္စအကြောင်းဆက်ပြောမှာမို့အစီအစဉ်လေးကိုအဆုံးထိကြည့်ပေးပါအောင်ရှင်ရာသီတုပ်ခွေးဖြစ်ပွားပြီးအမြန်တက်တာရန်လိုက်လာရမယ်အချက်လေးများအကြောင်းလေ့လာကြည့်ရအောင်တုပ်ခွေးဆိုတာအသက်ရှူလမ်းကြောင်းကနေကူးဆက်တက်ပြီးလူပကတိအကောင်းကြီးကနေရုတ်တရက်ကိုလက်မအီမတာဖြစ်မယ်အာကောင်းလေးပူလာပြီးချမ်းတလူလိုစိတ်တလူလိုကိုယ်လက်လေးတွေကြိုက်ပြီးနေထိုင်မကောင်းဖြစ်ရတာကနေမှမတက်တာတဲ့အဆုံးစေကံပြေးရတဲ့အထီးပါပဲအခုတခါမြောက်ပြီးပြီးကျင်တဲ့အကြောင်းညာကတော့တုပ်ကွေးဆိုရဲ့ဖျားနာခြင်းဝေဒနာကိုခံစားရပြီးမြ мян နီးပြန်ကောင်းအောင်ရိုးရှင်းပေမဲ့ထိရောက်မှုရှိရဲ့နီးလန်းလေးတွေကိုမျှဝေပြီးမှပဲဖြစ်ပါတယ်ဘယ်အချက်လေးတွေလိုက်လို့ဖြစ်လဲကြည့်လိုက်ကြရအောင်နော်1အိမ်မှာလုံလောက်စွာအနာယူပါနေမကောင်းဖြစ်တဲ့ခန္ဓာကိုယ်ဟာတုပ်ကွေးဗိုင်းရပ်စ်ကိုတိုက်ထုတ်ဖို့အချိန်နဲ့ခွန်အားကိုလုံလောက်တာကြောင့်လုံလောက်တဲ့အနာယူရရရင်တင်ဘလိုနည်းနဲ့မှပြန်ကောင်းမှာမဟုတ်ပါဘူး။ဒါကြောင့်ရှော့စရာတွေပုံနေလို့အိမ်သားတွေအတွက်ဈေးလေးတွားဝင်ပေးကြတာတို့ကိုအတက်နိုင်ဆုံးမဟုတ်ပဲအိမ်မှာပဲလုံလောက်စွာအနာယူပေးပါ။နှစ်ရေးများများတောက်ပါ။တုပ်ကွေးဖျားနာဆိုတာအပြင်းပြားတနည်းအားဖြင့်ခန္ဓာကိုယ်အပူချိန်အတော်တက်လာတာမျိုးပါ။ဒါကြောင့်ချွေးတွေမကြခဏထွက်တတ်သလိုအော့အန်ခြင်းနဲ့ဝမ်းပြက်ဝမ်းလျှော်လည်းဖြစ်တတ်ပါရဲ့။အဲ့ဒီခါခန္ဓာကိုယ်ကယောဂပိုးကိုတိုက်ထုတ်ဖို့နဲ့ဆုံးရှုံးသွားတဲ့ရေဓာတ်ကိုပြန်လည်ဖြည့်တင်းဖို့ရေများများတောက်ပေးဖို့လိုအပ်ပါတယ်။အချို့တတ်မပါတဲ့ဓာတ်စားရည်တောက်ပေးခြင်း၊တဖိရည်ချမ်းကိုပြားရည်နဲ့ရောပြီးတောက်တာမျိုးလည်းရကအရင်နဲ့ကဖိန်းတက်ပါတဲ့ကော်ဖီအချို့ရည်များကိုလုံးဝလုံးဝတောက်သုံးခြင်းမပြုရပါဘူး။၃အေးဝအောင်အိပ်ပါ။အေးဝဝအိပ်ဆက်ခြင်းဟာတုပ်ကွေးကိုတိုက်ထုတ်ဖို့အကောင်းဆုံးသောဆေးပါပဲ။အနာယူခြင်းနဲ့အိပ်ဆက်ခြင်းဟာနမိုနီယာလိုအဆုံးရောင်ခြင်းလိုပြင်းထန်တဲ့တုပ်ကွေးယောဂများဖြစ်နိုင်ခြေကိုရှော်နှင်းစီပါရယ်။နေကင်းနေ့လည်းအိပ်ဆက်ခြင်းနဲ့ညဘက်စောစောအိပ်ပါဝင်ခြင်းဟာလေကျန်းမာရေးမြင်မြန်ပြန်ကောင်းစေဖို့အထောက်အကူဖြစ်စေပါရယ်။၄အာဟာရများထပြီးကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာများကိုစားပါ။နေမကောင်းဖြစ်ရင်ပါဇက်ပြတ်တက်ပြီးအစားစားခြင်းစိတ်တိတ်မရှိဘူးဖြစ်တတ်ပါရယ်။ဒါကြောင့်အစာကိုအချိန်မှန်ပုံမှန်စားတောက်ပေးဖို့အရေးကြီးပြီးအပူဆက်စားတာတို့ရေခဲမုန်နဲ့အခြားသရေစားများစားသုံးတာဟာခန္ဓာကိုယ်ကိုခွန်အားမပြည့်စေပါဘူးနော်။လက်ဆက်တဲ့အသီးအနှံတွေနဲ့အသီးရွက်တို့ဟာခန္ဓာကိုယ်အတွက်အရေးကြီးတဲ့ဗီတာမင်သတ္တုဓာတ်တွေသာမကခုခံကာကွယ်အားစနစ်ကိုအားကောင်းစေတဲ့အတွက်နေမကောင်းလို့ဆိုပြီးအရွက်တွေရှောင်အသားတွေနှိမ့်ကျိတာမျိုးမလုပ်ဘဲအာဟာရမျှတအောင်စားပါ။တိမ်မိခြင်းနဲ့တုပ်ကွေးယောဂလိုမျိုးအဖျားယောဂတွေကိုတတ်တာစီမဲ့စီးဝါးတွေဟာOTC လို့ခေါ်တဲ့ဆေးရုံဆေးကန်းနဲ့ဆေးဝါးတီးတန်ရောင်နဲ့ဆိုင်များမှသာမကလမ်းထိပ်ကဆေးဆိုင်မှာပါအလွယ်တကူဝယ်ယူလို့ရပါတယ်။စောင့်ထားတဲ့ဆေးဝါးတွေကတော့နှာဆေးနှာမောင်ပြောက်ဆေး၊ချောင်းဆိုးပြောက်ဆေး၊အကိုက်ခဲပြောက်ဆေးများအဖျားထွက်ကမကကိုက်ခဲခြင်း၊ကိုလန့်သာခြင်းကိုက်ခဲခြင်းတို့အတွက်ဆေးညွန်တိုင်းတောက်သုံးနိုင်ပါတယ်။ဥပမာ Ibuprofen, Acetaminophen, Phenamine ပါဝင်တဲ့ဆေးဝါးများအစရှိတဲ့ဆေးဝါးများကိုတော့စောင့်ထားသင့်ပြီးဆရာဝန်ရဲ့ညွှန်ကြားချက်နဲ့ညီတောက်တုံးတင်ပါရနော်။ပရိသတ်တို့လည်းတုပ်ကွေးယောဂဖြစ်ရင်ဘလို့အမြန်ဆုံးတက်တာအောင်လုပ်နိုင်မလဲဆိုတာကိုသိလောက်ပြီးထင်ပါရနော်။ဆက်လက်ပြီးတော့အရက်တောက်ရင်လိန်စိတ်ပူထန်ပြီးလိန်ကိစ္စမှာပူဆွမ်းနိုင်သလားဆိုတာကိုတင်ဆက်ပေးတင်ပါရ။အရက်တောက်ချင်းဟာလိန်မှုဘဝပေါ်ဘလို့အကျိုးသက်ရောက်မှုတွေရှိသလဲဆိုတာတင်ဆက်ပေးတင်ပါရရှင်။အရက်မှုနေရင်ပူထန်ကြလို့လိန်ဆက်ဆံရလွဲသွားတာလား။အရက်တောက်ချင်းနဲ့လိန်မှုကိစ္စဆက်ဆက်မှုတွေရဲ့မူပြီးဆက်ဆံကြရင်ပိုကြပိုကောင်းမလားဆိုတာတွေလေ့လာကြရအောင်နော်။ရက်ပေါက်ခြင်းဟာလိမ္မူဘဝအတွက်ကောင်းကျိုးပေးမှလား။ဒါမှမဟုတ်ဆိုးကျိုးဖြစ်စေသလား။ဒီမိခွန်းတွေအတွက်တိတိကျကျအဖြေပေးဖို့ခက်ပါရဲ့။အကောင်းရောဆိုးပါတွန်တွဲနေရင်ဆိုပေမဲ့တေးကြတာကတော့တယောက်မှုကရှိကိုရှိနေပါရဲ့။ဒါဆိုရင်ဘလို့တယောက်မှုတွေများဖြစ်နေနိုင်မလဲ။၁အရက်ကြောင့်အတားအဆီးအဟန့်တာတွေလျော့နေသွားစီပါရဲ့။ရက်ပေါက်ခြင်းကြောင့်နှိမ့်ဆက်ဆံလို့စိတ်နှိုးကြွလာတာမျိုးမဟုတ်ပါဘူး။စိတ်ပူပန်မှုတွေစိုးရိမ်ကြောက်ကြမှုတွေညှော်နေသွားတဲ့အချိန်ဒီဟာအတူတူနေဖို့ကိုယ့်ရဲ့အဖော်ကိုစိတ်ကြံ့ကြံ့မှုပေးဖို့ပို့ပြီးအသင့်ဖြစ်နေစေပါရဲ့။ဒါပြင်အချို့အမျိုးသားများဟာအတူတူနေစဉ်မိမိရဲ့စွမ်းဆောင်ရည်အတွက်စိုးရိမ်ပူပန်မှုရှိတတ်ပါရဲ့။
အရိခအရအနေငယ်တောက်ပြီးရဲစိတ်တင်ခြင်းအပြင်သူတို့ရဲ့စိုးရိမ်တော့ကောင်ကိုရောင်းနေသွားစေရတဲ့အတွက်လိမ်မှုစွမ်းဆောင်ရည်လည်းပိုကောင်းလာကြတယ်လို့ဆိုပါတယ်။နှစ်အရဟာလက်ရှိပြစ်ဆုံးပံကိုပဲအာယုံရောက်စေပါတယ်။အိမ်တော်တွေမှာအတူတူနေတဲ့အချိန်ကြီးနေလာခြင်းရဲ့အကြောင်းရင်းတွေထဲမှာ stress ဆိုတဲ့စိတ်ဖိစီးမှုကထိတ်ဆုံးမှတည်ရှိနေပါတယ်။အရဟာအုံနောက်မှာရှိတဲ့ neuron လေးတွေကိုယာယီအားဖြင့်အလုံးလုံးတာနှီးသွားအောင်ပြုလုပ်ပေးတယ်။လောက်ဖို့ကြံနေတဲ့အလုပ်ကိစ္စတွေစိတ်ရှုပ်စရာတွေစိုးရိမ်ပူပန်မှုတွေနေတော့အောင်အတွေးတွေကိုကန့်တန့်လိုက်တဲ့သဘောပါပဲ။ဒီတော့စိတ်ညစ်စရာတွေမတွေးမိပဲလက်ရှိလုပ်နေတဲ့လိင်ကိစ္စပေါ်အာယုံနှက်ထားပြီးပုံမှန်စမ်းဆောင်နိုင်တဲ့သဘောပေါ့ရှင်။၃တစုံတစ်ယောက်နဲ့နိမ့်နိမ့်ကက်ကက်နေခြင်းစိတ်ဖြစ်ပေါ်လာပဲ။အရဟာအုံနောက်ရဲ့အစိတ်ပိုင်းတစ်ခုကိုနှိုးဆွပေးပါရဲ့။အဲ့ဒီအစိတ်ပိုင်းဟာစိတ်ခံစားမှုတွေကိုအဓိကထိန်းချုပ်ဖန်တီးပေးတဲ့နေရာဖြစ်တဲ့အတွက် feeling တို့ emotion တို့ဖြစ်ပေါ်လာရပါတယ်။ဒါကြောင့်အရက်တော့ပြီးနောက်ပိုပြီးရင်းနှီးဖော်ရလာကြတယ်။စကားတွေပိုပြောပြကြတယ်။စိတ်ခံစားမှုတွေထုတ်ပြောလာကြတယ်။အရက်အနေငယ်တောက်ချင်းကစိတ်ပိုင်းဆိုင်ရာလုံခြုံမှုကိုပေးပေမဲ့အများကြီးတောက်ရင်တော့လုံးဝစန့်ကျင်ဘက်တွေကိုပဲဖြစ်စေပါလိမ့်မယ်။၄ဆုံးဖြတ်ချက်အမှားတွေချလာနိုင်တယ်။ဒါကတော့ဆိုချိုပါ။အကယ်၍တင်ဟာစိတ်ချရတဲ့ပါတနာတယောက်နဲ့အတူရှိနေတာမဟုတ်ရင်တင်းရဲ့လိမ်မှုကိစ္စမှာဆုံးဖြတ်ချက်အမှားတွေချမိနိုင်ပါတယ်။ဥပမာအကာအကွယ်မပါဘဲလိမ်ဆက်ဆံမိတာမျိုးပေါ့။နောက်လိမ်မှုစမ်းဆောင်ရေးကြဆင်းခြင်းဒါဟာလည်းဘယ်သူမှမလိုလားတဲ့ဘေးရွက်ဆိုးကျိုးပါပဲ။အရက်ကိုအလွန်ကြုံတောက်သုံးပြီးတဲ့အခါအမျိုးသားအင်္ဂါထောင်မှတ်ဖို့ပြဿနာရှိနိုင်ပြီးအမျိုးသမီးတွေမှာဆိုရင်တော့မအင်္ဂါမွေးလမ်းကြောင်းမှာအချွဲထွက်နေပြီး၆ကက်နေတဲ့အခါတက်တောင်ကတာမဖြစ်တာမျိုးနားကျင်တာမျိုးအထိဖြစ်စေနိုင်ပါရဲ့။ဒါကြောင့်အကောင်းကျိုးတွေပဲကြည့်ပြီးရေးစေးတင်ဖို့ဆုံးဖြတ်ထားရဆိုရင်ဆိုးကျိုးလေးတွေလည်းထည့်စင်စားဖို့မမိပါနဲ့နော်။ဘယ်ရမစို့တန်စည်းလုံပေးပါလို့သတိပေးချင်ပါတယ်ရှင်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ် Smarty Channel ကနေကျမရင်းနဲ့သက်ဆိုင်တဲ့ဗဟုသုတတွေကိုအမြဲတမ်းတင်ဆက်ပေးနေရဖြစ်တဲ့အတွက် Smarty Channel လေးကို Like and Subscribe လေးပြုလုပ်ပေးသွားပါဦးနော်